page quality ချက်တော့ဒီမှာဆိုရင် page had no issue ဘာကျွန်တော် page မှာပါ issue မှလည်းမရှိဘူး consistent နဲ့ပတ်သက်ပြီးပါတစ်ခုမှလည်းမရှိဘူးဒီမှာဆိုအားလုံးက yes ကျွန်တော်တစ်ချိန်လေးဒီမှာအားလုံးက same လောက်ခဲ့တယ်ပေါ့ Hello မလားခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာတော့ page quality အနည်းငယ်ဖြစ်တော့အစင်းအဖြစ်ဘယ်လိုပြပြင်သွားရမလဲ page quality အနည်းငယ်ဖြစ်တော့ခဲ့ပြီဆိုရင် Facebook team ကိုဘယ်လို request တွေတင်ပြီးသွားရမလဲဆိုအားလုံးကျွန်တော်ပြပြပေးမယ်ဒီမှာဆိုရင်တော့ strike နဲ့တင်ဒီမှာ page quality အနည်းငယ်ဖြစ်တော့ခဲ့တယ်ပြီးလို့ရှိရင်ဒီမှာ page recommendation ကျွန်တော်တစ်ချက် check out လုပ်ပြပါတယ်ဒီမှာတစ်ချက်ကြည့်မှဆိုရင် page not recommendation ဆိုပြီးပြထားတယ်ကျွန်တော် page မှာတင်တဲ့ post တင်တဲ့ content တွေကဒီအခြား Facebook စီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့စီအောင်ဆိုရပါညာပါတော့ခဲ့တယ်ဒီကလို reach distribution မှာအားလုံးကြာတော့ခဲ့တဲ့အတွက်ကြောင့်မို့ attribute ဆက်လို့ရတယ်ဒါပေမဲ့စိတ်ကူးစားမလို့ app ပါဒီ page ကိုကျွန်တော်အားလုံးပြပြလိုက်တဲ့အချိန်မှာဒီ page အနောက်ကျွန်တော်တခြားလေးပြပြရှင်းပြတဲ့အချိန်မှာဒီ page ကိုအားလုံးနားလေသဘောပေါက်အခုဆိုရင်သူရဲ့ page မှာအားလုံး content လေးတွေတခြားလေး edit လုပ်ပြီးတခြား write လုပ်ပြီးတင်တဲ့အတွက်ကြောင့်မို့ reach distribution မှာတက်လာပြီးအရောင်းဝင်လေးတော်တော်လေးကိုအဆင်ပြေလာတယ်ဒီ page ကဘာကြောင့်ဒီလို strike team အနည်းဖြစ်တော့ခဲ့ဆိုကျွန်တော် highlight အနေနဲ့ကျွန်တော်ပြပြပေးမယ်ဒီ video ကျတော့ part 2 video ဖြစ်ပဲ part 1 video မှာဒီ page မှာဘာကြောင့်ဒီပုံနဲ့ဖြစ်တော့ခဲ့ဒီဥစ္စာ flow fix လုပ်ပြီးသွားရမှာလဲဒါဥစ္စာဘာကြောင့်လာဆိုပြီးအားလုံး detail နဲ့အသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးထားတယ်ဒီ part 2 video မှာတော့ကျွန်တော် highlight အနေနဲ့ပြပြပေးမယ်ဒီဥစ္စာဖြစ်ရတဲ့အကြောင်းရင်းဒီ page မှာမသိနားမလဲပဲနဲ့အခြား website အခြား Chrome browser တက်ပုံတွေကို download ဆွဲလိုက်ပြီးတခြား edit လုပ်ပဲနဲ့သူရဲ့ page မှာတင်ပြီးတော့တဲ့အတွက်ကြောင့်ဒီမျိုး security activate ဆိုမှ strength တင်လာတော့ page ကိုလေးအများဖြစ်တော့ခဲ့ပြီး reach distribution ကျတော့ခဲ့တဲ့နောက်တဲ့တစ်ချိန်လာထိပြီးတော့မှဆိုဒီ page ကပြတ်တော့နေနဲ့ဒါမှမဟုတ်ဒီမှာ has been removed has been unpublished ဆိုမှ post နဲ့အပိုင်းပိုင်းပေးတော့ခဲ့ဝင်နေတဲ့အတွက်ကြောင့် active set လို့ app တဲ့တကယ်လို့ကျွန်တော်တို့ကဇာတ်ရတဲ့ page ဖြစ်တဲ့ဒါမှမဟုတ် page မှာအလုပ်လုပ်တဲ့အတွက်ကြောင့်ကျွန်တော်မဖြစ်မနေ copy content copy post တင်မယ်ဆိုလို့ရှိရင်ဒီအခြား website အခြား internet အခြား page မှာတင်ထားတဲ့ပုံ download ဆွဲပြီးကျွန်တော် page မှာတင်မယ်ဆိုရင်အဲ့တက်ပုံ download ဆွဲလိုက်ပြီးအဲ့တက်ပုံနည်းနည်းလေး crop လုပ်ပြီးမှတက်ပုံပေါ်မှာကျွန်တော်သက်ဆိုင်တဲ့ server တစ်ခုခုဒါမှမဟုတ်ကျွန်တော် page name page logo တစ်ခုခု add လုပ်ပြီး page မှာတင်ပြီးတော့မှဆိုရင် reuse content copy content security content 100% လုပ်ပြင်ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုရင်ဒီဥစ္စာဘယ်လို request တွေတင်ပြီးတော့မှဆိုကျွန်တော်ပြပြပေးမယ်ကျွန်တော် page အကြောင်းအမျိုးမျိုးကြဒီလိုမျိုး page ကိုလေးအများဖြစ်တော့ခဲ့တဲ့ straight လာတော့ခဲ့တဲ့ဆိုရင်တော့ဒီ page မှာ admin အသစ်ခင်ပြီးမှ admin အဟောင်းတွေအားလုံး remove လုပ်ပြီးမှအဲ့ဒီ admin အသစ်နဲ့ post တင်တာ50ခုတော့ပြည့်တော့ခဲ့ပြီးလို့ရှိရင်3-5ရက်လောက်ရှိတော့ခဲ့ပြီဆိုရင်အဲ့ဒါမှ request တွေတင်ပြီးတော့မယ်ဒီ page က service address ဆိုရင်အခုဆိုရင်73ရက်15ရက်လောက်ရှိတဲ့အတွက်ကြောင့်ဒီ page ကအားလုံး right ဖြစ်တဲ့အတွက်ကြောင့် request တွေတင်ဖို့ဒီနေ့ပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်အဲ့တော့ကျွန်တော် affiliate တင်ဖို့ link လေးဖွင့်ထားရှိတဲ့အတွက်ကြောင့်အဲ့ link ထဲကျွန်တော်ဒါရိုက်တော့ပြမယ်ပထမ step အနေနဲ့ဒီနေ့လာပြီးဆိုကျွန်တော်ဒီ user တစ်ချက်နေတော့မှကျွန်တော်ဒီ user မှာတစ်ချက်မယ် page ကိုယူပြီးသွားလိုက်ပါမယ်page ရွေးတော့ပြီးဆိုကျွန်တော်ဒီမှာဆိုရင်ဒီ page ကဘာကြောင့် security activate ထိတော့ခဲ့တယ်ဘာကြောင့် copyright ထိတော့ခဲ့တယ်ဆိုတော့အဆုံးပတ်သက်တခြားလေးရှင်းပြရမယ့်အတွက်ကြောင့်အဲ့ဒီစာကျွန်တော်အားလုံးအစလေးရေးပြီးထားတာရှိတယ်ကျွန်တော်ဒီစာလေးကျွန်တော်တစ်ချက် copy ကူးပြီးသွားလိုက်ပါမယ်အဲ့ဒါကျွန်တော်ဒီ page ရဲ့ URL link ကိုတစ်ချက် copy ကူးပြီးသွားမယ့်အတွက်ကြောင့်ဒီ page profile home ကိုတစ်ချက်သွားလိုက်ပါမယ် profile home လိုက်ဆိုကျွန်တော်ဒီဥစ္စာတစ်ချက်ကျွန်တော် copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page URL link ဆိုတဲ့တစ်ချက် page လုပ်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာလေး request ပြီးတင်သွားမယ်အတွက်ကြောင့်ဒီနေရာတစ်ချက် page လုပ်မယ်ပထမဆုံးတော့ဒီစာသားလေးကျွန်တော်တစ်ချက် copy ကူးပြီးသွားရပါမယ်ကျွန်တော်ဒီနေရာ live page လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page quality အနည်းဖြစ်တဲ့ screenshot ထည့်မယ်အတွက်ကြောင့်ဒီ setting တစ်ချက်သွားမယ်ပြီးလို့ရှိရင် new page sprint တစ်ချက်သွားမှာ page quality တစ်ချက်သွားမယ်ဆိုဒီမှာscreenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီနေရာတစ်ချက်ပြန်လာပြီးမှအခုနဆွဲလိုက်တဲ့ screenshot ကျွန်တော်တစ်ချက်ပြန် attach လုပ်ထည့်ပြီးမှကျွန်တော်ဒီ submit ဆိုပြီးပို့မယ်ကျွန်တော် submit ပို့ပြီးဒီမှာခဏလေးစောင့်မယ် Facebook team review ထဲရောက်တော့ပါတော့ okay ကျွန်တော်မှာဆိုရင်ပို့လိုက်ရစာ Facebook team review ထဲရောက်တော့ခဲ့တဲ့အတွက်ကျွန်တော်နောက်ထပ်တင်နေ request ပြီးတော့တင်ရပါမယ်အဲ့တော့ကျွန်တော်ဒီနေရာဒါလေးတော့ပြီးမှကျွန်တော် front တစ်ချက်နေမယ်ဒါကြတော့ကျွန်တော် page မှာဒီ strength နဲ့တင်တက်ပြီးကျွန်တော်ဒီနေရာ request ပြီးတင်ပြီးတော့မယ် request ပြီးမှတင်ရင်ဆို part 1 video ကြည့်ပြီးတော့ပါကျွန်တော် request ပြီးတင်ဖို့လွယ်ကူတဲ့ဒါပေမဲ့ page မှာ lawyer setting ပိုင်းတွေ page ကို check up လုပ်ရအပိုင်းတွေ page ကိုဒီ community standard နဲ့ looking အောင်ဒီစစ်စီရအပိုင်းအများရှိအဲ့ဥစားပြီးမှတိုင်းကျွန်တော်ဒီ process လောက်တော့ရရပါတော့တကယ်လို့ကျွန်တော် page ကမစစ်သေးပဲ direct request ပြီးတင်ပြီးတော့ဆိုကျွန်တော် page ကပြန်မစေးမထပ်ပြီးဆိုတော့နိုင်တဲ့အတွက်ကြောင့်မို့ဒီစားတစ်ချက်နေပြီးဆိုတော့မှာ page နာမည်ရွေးထပ်မဲ့အတွက်ကြောင့်မို့ဒီ page နာမည်တစ်ချက် copy လိုက်ပါမယ်ပြီးရင်ဒီနောက်ချက်လာမှာဒီမှာ control V ပြီးလို့ရှိရင်ကျွန်တော် email address တစ်ခုထည့်ပါမယ်ပြီးလို့ရှိရင်ကျွန်တော်လည်းအောက်ဆင်းသွားပြီးဒီစားတစ်ချက်နေမှာကျွန်တော်ဒီမှာဆိုရင် page ရဲ့ URL link တစ်ချက်ထည့်သွားမဲ့အတွက်ကြောင့်မို့ဒီနားလေးဥစ္စာပဲ link copy ပို့လိုက်မယ်ဟိုဘက်သွားရင်အရင်ကြာနေဆိုတော့အတွက်ကြောင့်ပါနော်
Biloshin general dinner teacher labima page load teme Biloshin general outside navi to general request if you tame sadali teramona Paramaro dinner sa disada pide today the camera disadali check copy kubi to ayabame copy and Biloshin general chair page load teleme Biloshin akuna time di page quality any screenshot attach load tamona attach load Biloshin general di sa chene general so leshi admin name check table ba me general so di name ba general admin name promise general di admin sign to kind of sign to be general di sign so la po lai ba meပို့ပြီးဆိုရင်ကျွန်တော်ဒီနေ့ခဏစပြီးမှကျွန်တော်ဒီဥစ္စာတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်သူပြောတဲ့ဥစ္စာတစ်ချက်ရွေးပြလိုက်မှာပေါ့နော်ကျွန်တော်ရွေးပြီးတော့ခဲ့ဒီပုံစံဖြစ်လာခဲ့ပြီးဆိုကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်မယ် submit ပို့ပြီးဒီမှာခဏလေးစောင့်မယ် direct ထွက်တော့လို့မြင်တချို့ကျတော့ဒီလို direct ထွက်တော့လို့မရပါဘူးနော်ကျွန်တော်ဒီနေ့ခဏစောင့်ပြရမယ်တချို့ tab ကိုဖြတ်ပြီးတော့ကျွန်တော် Facebook team review တော့မရောက်တဲ့အတွက်ကြောင့်ပေါ့နော်ပြီးလို့ရှိရင်ဒီမှာကျွန်တော် request ပြီးတင်လိုက် Facebook team ရောက်တော့ခဲ့ပြီးလို့ရှိရင်ဒီမှာသူတို့ဘက်က check out လုပ်ပြီးမှ email မှာ respond လာမှာပေါ့နော်ကျွန်တော်ဒီဆိုတော့ okay နေမယ်Okay နေပြီဆိုရင်ကျွန်တော်ဒီနောက်ဆုံးတင်နေရ request review တော့ပြီးတင်ရပါအဲ့တော့ကျွန်တော်ဒီနေ့ direct လာမယ်ဒီနေ့လာပြီးဆိုကျွန်တော်နည်းနည်းအောက်ဆင်းတော့ပဲအောက်ဆင်းတော့ပြီးဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ်ကျွန်တော်ဒီအပေါ်မှာတစ်ခုကျွန်တော်ပြောပြရင်ဒီမှာ delete all your posts ဆိုပြီးရှိတယ် delete all your posts ဆိုတော့ဒီကျွန်တော် page မှာဘယ်နေအမှားလုပ်မိထားတယ်ဘယ်နေ comment standard ဘယ်နေ share လုပ်မိထားတယ်ဘယ်နေ copy content တင်ထားတယ်အဲ့ဒီဥစ္စာကျွန်တော်ကိုယ်တိုင်သိတယ်ဆိုရင်အဲ့ဒီဥစ္စာတစ်ချက်ဖြတ်ပြီးမှ request review တင်လို့ရတယ်တကယ်လို့ကျွန်တော် page မှာဘယ်နေအမှားလုပ်ထားတယ်ဆိုကျွန်တော်မသိဘူးဆိုရင်တော့ page မှာရှိတဲ့ post content menu အားလုံးဖြတ်ပြီးမှ page မှာ admin အသစ်ခိုင်းမှာအဲ့ဒီ admin အသစ်နဲ့ post တင်တာ link ချဖို့ပြည့်ပြီဆိုမှအဲ့ဒါမှကျွန်တော်ဒီကနေ့ request review တင်ထားမယ်ဒီ page တော့ကျွန်တော် tag ကတည်းကလည်းစစ်ထားတဲ့အတွက်ကြောင့်အားလုံး right ပြီးတော့ကျွန်တော်ဒီနေ့ direct လာမယ်email တခုထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် page view ထည့်မှာကျွန်တော်ဒီမှာဆိုရင် affiliate မှာစာသားဒီစာသားလေးပဲကျွန်တော်တစ်ချက် copy ပြီးထည့်တော့လိုက်ပါမယ်ခင်ဗျာနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်မယ် page လုပ်ထည့်တော့ပြီးဆိုလို့ရှိရင်တော့ကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ်ကျွန်တော်ဒီမှာခဏဆက်မယ် from submit successfully ဖြစ်တာခဲ့ပြီးကျွန်တော်ဒီတစ်ချက် okay နေလိုက်ပါမယ်ဒီပုံစံအတိုင်းဖြစ်တာခဲ့ပြီးဆိုတာ Facebook team review တွေရောက်တော့ခဲ့ဒီပုံစံအတိုင်းဆိုရင်တကယ်လို့ကျွန်တော် lecture ထိုင်တော့မှဆိုဒီကနေ့ lecture ထိုင်တော့ရတယ်ဒါပေမဲ့တေချာလေးကျွန်တော်စနစ်တကျမှန်ကန် request ပြီးသွားတဲ့အတွက်ကြောင့်ဒီ page ကတိတ်မကြခင်မှာပြန်ပြီးစိတ်လာမယ်ဒီလို request ပြီးတင်ပြီးတော့ပြီးဆိုရင်ကျွန်တော်ဒီ page မှာ post တွေ content တွေနဲ့ကမှတေချာလေးစနစ်တကျမှန်ကန်တင်ပြီးတော့ဆိုရင်တိတ်မကြခင်ဒီ page ကစိတ်လာမယ်တကယ်လို့ page မှာ tab ပြီးမှ sharing လုပ်တဲ့ tab ပြီး copy post တင်နေဆိုရင်ဒီ page ကပြန်မစိတ်မကြတော့ဘူးနဲ့ okay ဒီ video ကျွန်တော်ဒီမှာနေ post လုပ်ပြီးတော့လိုက်ပါမယ်ဒီ page ပြန်စိတ်တော့ခဲ့ပြီးဆိုမှဒီ video ကျွန်တော်တစ်ဆက်တည်းလုပ်ပြီးကျွန်တော်တော့ပြပါမယ်အဲ့တော့ကျွန်တော်ခဏဒီဥစ္စာ post လုပ်ပြီးတော့လိုက်မယ် Hello ခင်ဗျာဒီ page ကပြန်ပြီးဆင်းတော့ခဲ့ပြီးပြန်ပြီးကောင်းတော့ခဲ့ပြီးကျွန်တော် request review တင်ပြီးမှ28ရက်နေ့မှတိုင်ဒီ page ကဆင်းတော့ခဲ့ရပါတော့တော်တော်လေးကိုစောင့်နေလိုက်ရပါတယ်ဒီဥစ္စာပေါ့နော် Okay ဒီမှာတစ်ချက်ဒီဥစ္စာအားလုံးဒီမှာ video ဖြစ်ပါတယ် screenshot တစ်ခုမှလည်းမဟုတ်ဒီမှာနော်အားလုံးကျွန်တော်ဒီမှာလုပ်ပြမယ်အားလုံးဒီမှာတစ်ချက်တော့မယ်ဒီမှာဆိုရင်ပထမတော့ဒီမှာဆိုရင် not recommendation ဆိုပြီးပြတာပါနော်အခုဒီဥစ္စာအားလုံးက recommendation အားလုံး available ဖြစ်တော့ခဲ့ပြီးဒီမှာအားလုံး green tick mark ဖြစ်တော့ခဲ့ပြီးဒီ page has no violation ပေါ့နော်ကျွန်တော် page ဘာအမှားတစ်ခုမှလည်းမရှိဘူးဆိုပြီးသူကပြပေးတယ်ပြီးလို့ရှိရင်ကျွန်တော် page quality ကျွန်တော်တစ်ချက်တော့ပြမယ် page quality တစ်ချက်တော့ဒီမှာဆိုရင် page had no issue ပေါ့ကျွန်တော် page ဘာ issue မှလည်းမရှိဘူး computer system နဲ့ပတ်သက်ပြီးဘာတစ်ခုမှလည်းမရှိဘူးဒီမှာဆိုအားလုံးက yes ကျွန်တော်တစ်ချက်လေးဒီမှာအားလုံးက same လောက်ဖြစ်တယ်ပေါ့နော်ကျွန်တော်တေချာလေးလုပ်တော့မယ်တေချာလေးမှန်မှန်ကန်ကန်လုပ်တော့မယ်ဆို 100% same ပါတယ်တချို့ကြောက်ရှိရတဲ့မျိုးလောက်တော့လောက်တယ်မတိနားမလဲပဲနဲ့အမားလေးတွေပါတော့ခဲ့တယ်မတိပဲအမားတွေပါတော့ခဲ့တဲ့ကျွန်တော် page ကမဖြစ်တဲ့နဲ့ဖြစ်ပြီးမှ page ပြတော့ခဲ့တဲ့မျိုး suggest တော့ခဲ့မျိုးစီအောင်ဆိုရပါနဲ့ပါတော့ခဲ့တဲ့မျိုးဖြစ်တဲ့အတွက်ကြောင့်မို့ဒီဥစ္စာပတ်သက် attribute set လို့ရပါတယ်ဒီ page ကပြန် same တော့ခဲ့ပြီဆိုတော့ဒီ page on လည်းတစ်ချက်အတိပေးပြီးအတွက်ကြောင့်မို့အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့ legitimate page မှာဖြစ်စေ ad account မှာဖြစ်စေ issue တစ်ခုခုကြုံတွေ့လိုက်ခဲ့ရင်တော့အပေါ်ပိုင်းမှာတစ်ဆင့် contact လုပ်မှမြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါခင်ဗျာနော်အပေါ်မှာတစ်ချက်ကြည့်မှဆိုတော့ကျွန်တော်နာမည်ဖြစ်တယ်ဒီဘက်အပေါ်မှာကြည့်မှဆိုတော့ကျွန်တော် logo ဖြစ်တယ်ပေါ့နော်ဒါအားလုံးက live upload လုပ်ပြီးကျွန်တော်ပြပေးတယ်တချို့ရှိရပါတော့အခု video လုပ်ပြီးတော့အနီး face level နဲ့ပတ်သက်ပြီးပါတယ်အစင်အဖြစ်တော့မပါဘူးပြောတယ်ကျွန်တော်ရဲ့ page ကျွန်တော်ရဲ့ channel မှာ second shot နဲ့ live upload လုပ်ပြီးတင်ပြီးတချို့ရှိရ video နဲ့ပဲလုပ်ပြီးပါ video နဲ့တစ်ဆက်တည်းလုပ်ပြီးပါပြောတဲ့လူတွေအများကြီးရှိတဲ့အတွက်ကျွန်တော်ဒီဥစ္စာ video နဲ့တစ်ဆက်တည်းလုပ်ပြီးဖြစ်တယ် video နဲ့ရှိတော့ခင်တီးကန်ပြီးပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်